ကျွန်တော်ကတော့ထင်တာကတော့မိဘသဘောမတူဘူးလေဒါပေမဲ့နောက်လုံးကကိုယ်ဝင်ဝေကိုရှာနိုင်တဲ့လူတွေဖြစ်နေတဲ့အတွက်ကြောင့်တကယ်လို့ကိုတကယ်လို့တယောက်နဲ့တယောက်เนาะဘေးနားမှာရှိရင်ခြေနဲ့တစိတ်ချမ်းသာတယ်ဆိုလို့ရှိရင်ဒါတို့အနေနဲ့ကျွန်တော်တို့ကဘာပြောလို့ရမှာလဲဟိုမိဘရဲ့ဝင်ဝင်ကိုလည်းသူတို့ရက်တည်နေတဲ့လူမဟုတ်ခဲ့ဘူးဆိုရင်ပေါ့နော်မိဘရဲ့ဝင်ဝင်သာရက်တည်ခဲ့တဲ့လူတွေသာဖြစ်ခဲ့မယ်ဆိုလို့ရှိရင်မိဘရဲ့သဘောတူညီမှုမတူညီမှုကိုအာလက်ခံရမယ်လို့ကျွန်တော်ထင်ပါတယ်သူကတော့ဟိုအေးချမ်းချမ်းပါပဲသိတယ်မလားဒါပေမဲ့ဒီပတ်ဝန်းကျင်နေရဲ့သိတယ်မလားအောင်မြင်မှုရဲ့ဓာတ်နေကြောင့်နည်းနည်းလေးပြောင်းလဲလာတာဖြစ်ပါလိမ့်မယ်သူတို့နှစ်ယောက်ရဲ့အချက်ကအရေးကြီးတဲ့အတွက်ကြောင့်ဘယ်လိုပဲပြဿနာဖြစ်ဖြစ်သူတို့ကတော့ဟိုနှစ်ယောက်သားလက်ချင်းတွဲပြီးတော့ရှင်တွဲပြီးတော့သူတို့ဒီပြဿနာအလုံးဖြေရှင်းသွားလိမ့်မယ်လို့ကျွန်တော်ထင်ပါတယ်သူက27နှစ်ကျော်ပဲရှိသေးတယ်နဲ့ထူတယ်တော့အသက်လည်းသေးချာကျွန်တော်မသိဘူးဒါပေမဲ့ तू တပြေးနဲ့ရင်းချက်လာတဲ့အခါကျလို့ရှိရင် तू စီးပွားရေးလောကရဲ့အကြောင်းเนาะအလုတ်တွေလုတ်ကြိုက်တဲ့အခါမှာလှုပ်ရှားတဲ့အကြောင်းတွေဘယ်လိုတွေဆက်ဆံရတာလေးအေးဖြစ်လာကြလိမ့်မယ်ဒီချိန်မှာမလိုအပ်တဲ့ပြဿနာတွေပြောဆိုမှုတွေပြောဆိုမှုတွေတော့ကျွန်တော်အတွက်တော့ဘာမှမဖြစ်ဘူးဘာဖြစ်လို့ဆိုတော့ဒါကျွန်တော်ကိုထမင်းကျွေးနေတဲ့လူတွေလည်းမဟုတ်ဘူးကျွန်တော်အလုတ်ကျွန်တော်ကကျွန်တော်ပွဲစီစဉ်နဲ့အောင်မြောင်စီစဉ်ပေးတဲ့တထေးတွေအချိန်နဲ့လို့ကျွန်တော်အကြရဲအဲ့တော့အခုပြောနေကြတဲ့ comment တွေရေးကြတဲ့သူ့အကောင့်ဒီဆိုးဒီဝေးတွေပဲအကုန်လုံး account အနေနဲ့ပြောနေတဲ့ပေါ်ပေါ်မှုတွေတည်းကျွန်တော်အနေနဲ့လည်းဘာမှမဖြစ်ပါဘူးတကယ်တမ်းသူ့ဘက်ကဒီတနေ့တည်းတစ်ချိန်ချိန်မှာအလုပ်ကို professional လုပ်ကင်လာတဲ့နေ့ကြတဲ့နေ့ရယ်ပေါ့နော်ရင်းချက်လာတဲ့နေ့မှာဆိုလို့ရှိရင်သူဒီဟာတွေအကုန်လုံးသူနားလည်လာလိမ့်မယ်လို့ထင်ပါတယ်ဒါပေမဲ့အခုဒါလည်းကျွန်တော်ထင်တာကတော့ဟိုဘယ်လိုခေါ်မလဲရင်းချက်မှုတစ်ခုလေးနည်းနည်းလိုအပ်တဲ့အချိန်လေးတစ်ခုပါပဲ